တာလီစွာပါဒီကနေ့အော်တိုဗလာ300ရင်းနေရိဇာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့တိုက်ပွဲပြင်းထန်နေတဲ့အန်မြူမှာစပီးရှောင်းလူအုပ်ထဲလက်နက်ကြီးကြီးကြားရောက်ပေါက်ကွဲရာကနေလူပောင်း10ကြော့တည်ဆုံပြီး20ကြော့လောက်ဓာအရရှိသွားတဲ့သတင်းအန်မြူကမာရ303တန်ရင်မူနိုင်စော်အောင်နဲ့ဂျီဝမ်တို့ဟာ တပ်ပွေတွင်မှရရှိခဲ့တဲ့တံရရွေနဲ့အန်းရာကြီးစေစေရုံမှတည်ဆောင်းထားခဲ့တဲ့တည်တင်းနဲ့စစ်ကောင်စီတပ်ဆွေထားတဲ့ဂွမျိုးနိမြောက်ပိုင်းကျေးရွာတွေမှာဈေးဆိုင်တွေနဲ့နေအိမ်တွေကိုစစ်သားတွေကဖောက်ယူနေတဲ့တည်တင်းအပါဝင်တခြားစိတ်ဝင်စားစရာကောင်းတဲ့တည်တင်းတွေကိုတင်ဆက်ပြသွားပါမယ်ရှင်။တပ်ပွေအပြင်ထက်ဖြစ်ပွားနေတဲ့အမျိုးမှစပီးရှောင်ဖို့တောရောက်နေတဲ့လူအုပ်ကြီးတွေကိုလက်လက်ကြည့်ခြင်းနှလုံးကြားရောက်ပေါက်ပွဲခွဲခဲ့တဲ့အတွက် လူစီရောက်8မိနစ်သေဆုံးခဲ့ပြီး20မိနစ်တင်ရရရှိသွားခဲ့တယ်လို့သိရပါတယ်။ဒီဖြစ်စဉ်ဟာမိနစ်9လေးနှစ်နာရီလောက်မှာဖြစ်ပွားခဲ့တယ်လို့ဆိုပါတယ်။အမျို့မြောက်ဖက်ရက်ကွက်ကနေလေရင်ကွက်ရက်ကွက်ဖက်ကိုစပီးရှောင်ဖို့တောနေတဲ့လူအုပ်ကခြောင်နားမှာစုယုံနေစဉ်ကြားရောက်ပောက်ကွေးခဲ့ရတာကနေအခုလို့သေဆုံးတင်ရရရှိသူတွေများနေတယ်လို့ဆိုပါတယ်။တင်ဆုံးသွားတဲ့သူတွေအထက်မှာကလေးလူကြီးတွေပါဝင်ပြီးတင်ရရရှိသွားတဲ့လူတချို့ကတော့ဆေးရုံကိုပို့ဆောင်ထားတယ်လို့သိရပါတယ်။ အဂုလရှိအံမျိုးမှာနဖက်တိုက်ပွဲတွေဆက်ပြင်းထနေတယ်လို့မြို့ပေါ်မှာပြိမိနေသူတွေကလည်းအသက်အန္တရီဆိုရင်နေရတယ်လို့သာနေဟိခါတွေလည်းပြလဲနေတယ်လို့ဒေသခံတွေကပြောပါရည်အံမျိုးအခြေဆိုင်ခမာရ303တန်ရင်မုံနိုင်ဆောင်အောင်နဲ့စိပြို့ဟာကို깟ထားတဲ့ជីဝမ်းအရာရှိတို့ဟာအရဟတ္တောအေးနဲ့ဖြစ်ပွားတဲ့တိုက်ပွဲအတွင်ရရှိသွားခဲ့တဲ့ဒဏ်ရာတွေနဲ့အောင်တဘလာ26ရက်နေ့ကတည်ဆုံသွားခဲ့ကြတယ်လို့စိရည်တဲ့တင်အေးအမြေရတည်ရပါရည် အံမြောအာဒကနိမဖွင့်လစ်ထားတဲ့ယာယီဆေးဆင်းရုံမှာတည်ဆောင်းတော့ခဲ့ရာလို့ဆိုပါတယ်အန်ချေဆိုင်ကမာရ303ကိုအာရကတက်တော်အေကထူးဆិဆင့်တိုက်ခ ्याय စစ်ကောင်စီတပ်ဖက်ကအကြမ်းဆုံးများစွာနဲ့နောက်ဆုတ်စီမှာစရဖတ်တက်အနီအေကပြေခတ်လိုက်တဲ့လက်နက်ကြီးကြီးကြရပောက်ကွဲခပြီးဒဏ်ရာပြင်းထန်ရရှိသွားခဲ့ရာလို့ဆေးရုံတင်းအရင်မြစ်တွေကပြောပါတယ်သူတို့ညောက်ကိုအံမြောအာဒကနိမဖွင့်လစ်ထားတဲ့ယာယီဆေးဆင်းရုံကိုပို့ဆောင်ခဲ့ပေမယ့် ဆဲရောက်ပါပဲဒံယာရီနဲ့သိ송သွားခဲ့ပြီအဲ့ဒီနေ့နေဝင်စအချိန်မှာမြုပ်စ်တင်ချိုင်မှာမြေမြုပ်ကြိုလိုက်တယ်လို့သိရပါတယ်စီကောက်စီတဆွေးထားတဲ့ဂောမြုဏိမြောက်ပိုင်းကကျေရွာတွေကဈေးဆိုင်တွေနေအိမ်တွေကိုစစ်သားတွေကဘသူ့ကိုမှဂယုမဆိုင်ဘဲဖောက်ယူနေကြတယ်လို့ဒေတာခန့်တွေကပြောပါရယ်ဘသူ့ကိုမှဂယုမဆိုင်ဘဲနေရွာညပါပေါ်တင်ဖောက်ယူနေကြကကလပြင်းရော့မာရော့ဆက်တော်ရော့မာရော့စစ်သားတွေကဖောက်ယူနေတာလို့ဒေတာခန့်တစ်ယောက်ကနရင်စယာကိုပြောပါရယ် နေဆိုင်တဲ့အင်တွေဖောက်ယူမှုခံနေရတဲ့ကျွော်တွေမှာလက်ရှိအချိန်ထိစစ်ကောင်စီတပ်ဆွေထားတဲ့ဂျိုက်ကောက်နဲ့ဆက်သွ óa ကျွော်တွေဖြစ်ကြတယ်လို့ဆိုပါတယ်ကျွော်မှာအင်ဖောက်ခံရတဲ့နေအင်တွေကတော့တိုက်ပွဲတွေကြောင့်စပြေးချောင်းတွေကြာရတဲ့အတွက်လူတွေရှိမနေဘူးလို့ဆိုပါတယ်ဒါအပြင်ဆက်သွ óa ရောကိုအာရခတပ်တော်အေတပ်ဖွဲ့ဝင်တွေထိုးဖောက်ဝင်ရောက်လာနိုင်တဲ့လမ်းကြောင်းတလျှောက်ကကျွော်တွေမှာစစ်ကောင်စီကတိုက်ရန်ရဖို့ဖြစ်တင်းထားတယ်လို့ဒေသအတွင်းကစီရင်တဲ့အင်မေးတွေကပြောပါတယ် စာချက်ကြီ aky, းစာချက်လေးကြောင်းတောင်စားတဲ့ဆက်သွွားရော်ရဲ့အဖြစ်ပတ်ယူမချီရင်မှတည်ရှိတဲ့ရော်တွေကိုလေစစ်တပ်ကပိတ်ဖို့စ조사နေတယ်လို့ဒေတာခန်တွေကပြောပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလေးတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းသဘောက်အနေနဲ့ကတော့စစ်အာဏာရှင်ကိုတိုက်ထုတ်ဖို့အတွက်ကရရန်အမျိုးသားတက်မတော်ကိုဖြိုစည်းလိုက်တယ်လို့သိရပါရယ် ကယားပြင်းနေခရင်းနေပြည်သေးကလွန်ကောဒီမောဆူမူပြဖေခုံဒေတာနဲ့ကယန်းဒေတာကပြောင်းကျင်းနေတယ်တခြားကယန်းလက်နက်ကင်တပ်ပွဲတွေကိုပြောင်းလဲပေါင်းစည်းပြီးအခုလိုဖွဲ့စည်းလိုက်တာလို့ကယန်နေကမနေ့ကအောင်တိုဘာလာ29ရက်မှာထုတ်ပြန်ပါတယ်ကယန်းအမျိုးသားတပ်မတော်ကိုအခြေခံမူကိုချက်အမျိုးသားရည်မှန်းချက်ကားချက်တိစအတိတ်ထန်လေးချက်နဲ့ဖွဲ့စည်းလိုက်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ကယန်နေရဲ့တိစအတိတ်ထန်လေးချက်မှာကယန်နေဟာကယန်းဒေတာအတွင် တော်ရင်းမှဥဆောင်ပါဝင်နေသူတွေနဲ့ကော်မတီတရက်စုစည်းဖွဲ့စည်းကကေအန်ကိုဥဆောင်တော်မယ်လို့ဆိုပါတယ်။ကေအန်ဟာလွန်ကောဒီမော့ဆိုမိုးပြေဖေခုံဒေတာနဲ့တခြားကယန်းဒေတာတွေကပြန်ကျင်းနေတဲ့ကယန်းလနဲ့ကင်တက်ဖွဲ့ကိုတစုတစည်းတည်းစစ်ကောင်စီကိုတိုက်ပွဲဝင်သွားမယ်လို့တ ියා ပါတယ်။နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့စစ်ကောင်စီကိုလင်းယင်စင်းနဲ့စက်ကရိယာတွေပံ့ပိုးပေးနေတဲ့ကွန်ပဏီငါခုကိုဗီတင်းနိုင်ငံကပိတ်ဆော့အရေးယူလိုက်ပြီလို့ မြန်မာနိုင်ငံဆိုင်ရာဗြိတိန်တန်ရုံးကအောက်တိုဘာလ29ရက်မှာထုတ်ပြန်ထားပါရစ်စစ်ကောင်စီကရရပတ်ဆိုင်ရာအဆောင်တွေကိုလေကြောင်းတိုက်ခိုက်တာတွေနဲ့လူခွန်ရေးချိုးဖောက်တာတွေကိုလက်မခံနိုင်လို့ပိတ်ဆို့အရေးယူမှုအစီအတွေကိုထပ်တိုးချဲ့မြှင့်လိုက်တာလို့ဗြိတိန်အစိုးရအင်ဒိုပစိဖိတ်ရေယာဝန်ကြီးကက်သရင်းဝက်စ်ကထုတ်ပြန်ချက်မှာထည့်သွင်းပြောဆိုထားပါရစ်ကက်သရင်းဝက်စ်ကနိုင်ငံတော်မှာဖြစ်ပေါ်နေတဲ့မြန်မာစစ်တပ်ရဲ့ရရပတ်ဆိုင်ရာအခြေခံအဆောင်တွေကိုလေကြောင်းတိုက်ခိုက်မှုတွေအပါအဝင် လို့အခွင့်အရေးချို့ဖောက်မှုတွေဟာလက်ခံနိုင်ဖွယ်မရှိဘူးလို့ဆိုပါတယ်အပြစ်မဲ့အယတားတွေအပေါ်ထိခိုက်ခြင်းဟာလေထိခိုက်နိုင်စရာမဟုတ်တာကြောင့် UK ဟာမြန်မာစစ်တပ်စီကိုပြစ်စီက္ခရတွေနဲလေချောင်းလောင်စာစီတွေဖြန့်ဖြူးရောင်းချနေသူတွေကိုပြစ်မှတ်ထားတဲ့ပိတ်ဆို့အရေးယူမှုအစီအစဉ်တွေကိုထုတ်ပြန်လိုက်တာလို့သူကဆိုပါတယ်ဗြိတိန်နဲ့မိတ်ဖက်တွေဖြစ်တဲ့ဥရပါတမကကနေဒါနိုင်ငံတွေနဲ့အတူစစ်တပ်ရန်ပုံငွေပြစ်စီက္ခရတွေနဲ အရင်အမ <kung> ျက်တွေရယူတုံးစီခွင်းကိုပုံပုံကန့်တက်လိုက်တာလေးဖြစ်ပါလေရှင်။နရင်ဇာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်ຫນွေဒီမှာလေးထူခြားတဲ့သတင်းမျိုးကိုစပ်ပီတင်ဆက်ပေးသွားမှာဖြစ်ပါရယ်။ကျမတို့နရင်ဇာကထုံနေတဲ့သတင်းတွေကို www.narinja.com ဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလေးဝင်ရောက်ကြည့်ရှုနိုင်ပါတယ်။ ရင်းစရာရုပ်တံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးကြဲမှာွှင်နှန်းကြပါစေရှင်